ကြမ်းမဲ့သနာတွေတင်ပို့ရောင်းချတာကိုအမေရိကန်နိုင်ငံကဆက်ပြီးပိတ်ပင်ထားတဲ့အတွက်မိုးကုတ်ပဒမြစည်းကွက်အထိနာနေတယ်လို့မြန်မာကြောက်မြတ်ရတနာလုပ်ငန်းရှင်များအသင်းချုပ်ရဲ့ဥက္ကဋ္ဌဦးတေစာကပြောဆိုလိုက်ပါတယ်ဥအောင်ကျော်စိုးသတင်းပြပို့ထားတယ်ခင်ဗျာစီရိုနာဟိုတယ်မှာဖေဖော်ဝါရီလ10ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့မြန်မာနိုင်ငံကြောက်မြတ်ရတနာလုပ်ငန်းရှင်များအသင်းရဲ့စုံညီအထူးစည်းဝေးပွဲပြီးမှပြောဆိုလိုက်တာပါဟိုကြောက်ရော့ကြောက်မြတ်နဲ့ပတ်သက်လို့ဒီပြန်လည်းမစစားပါဘူးတကယ်လို့လည်းစစားတယ်ဒီခုဆိုရူဘီလည်းပါပါတယ်ရူဘီဆိုလို့ရှိရင်ဒီပြည့်ရဲ့အတွက်ကိုရောကဒီဘယ်လ်ဂျမ်ဟိုမားကတ်တွေကိုပို့လို့မရဘူးအများကြီးကိုရောဆွတ်ရှုံးနေတာပါမိုးကဒါမှမဟုတ်မိုးပေါင်းဒီစီဝါရေးတိတ်ဘူးဖြစ်သေးတယ်ဘူးတို့လို့ရမိုးကထိဆုံးမှာမိုးကဒီရှားစင်ရတဲ့ဒါထက်မရပဲနဲ့ပြပစီဖို့ကိုမရတာဆက်ရှင်နဲ့အများကြီးဆက်တယ်အမေရိကန်ကပိတ်ဆို့ထားတဲ့အတွက်မိုးကုတ်ပဒမြဟာဥရောပနိုင်ငံတွေကိုမတင်ပို့ရတဲ့အပြင်ဈေးနှုန်းရတဲ့တလောက်မရဘူးလို့သိရပါတယ်။ကြောင်မြင့်နဲ့ရောင်းချမှုမှာလဲယူရိုယွမ်စတာတွေနဲ့ရောင်းချနေရတာကြောင့်ငွေကြေးလဲလဲနှုန်းတွေကလည်းထိခိုက်မှုတစ်ခုလို့ဖြစ်နေတာပါ။ဘောင်းလို့ဆိုတော့ငွေတွေရစကိုရောဘောင်းလို့ဆိုတော့ယူရိုပြောင်းသွားတယ်ဒေါ်လာနဲ့ယူရိုပြောင်းတယ်ယူရိုနဲ့စုချိတ်ဟိုယွမ်နဲ့ပြီးတော့ဒေါ်လာဒေါ်လာယွမ်အဲ့မှအချင်းရိကရှုံးနေပြီ။ဘယ်ဝယ်တဲ့လူကဘယ်တော့မှသူတို့ရဲ့အခြေအတိုးဘာမှမဟုတ်ဘူး။သူတို့ကဝယ်ရှင်မှာပဲဒီပြီးတဲ့ငွေကိုနှိမ်သွားမှာပဲ။အဲ့တော့အများထိခိုက်ပါတယ်ဟိုကပြောရင်ဒါဥပမာတစ်ခုပြောတာအမေရိကန်နိုင်ငံဟာ1988နောက်ပိုင်းကစတင်ကမြန်မာနိုင်ငံကိုကုန်သွယ်မှုဆိုင်ရာလုပ်ငန်းအချို့ကိုစတင်ပိတ်ဆို့မှုတွေပြုလုပ်ခဲ့ပါတယ်။2012ခုနှစ်မှာတော့အမေရိကန်သမ္မတအိုဘားမားမြန်မာပြည်ကိုရောက်လာပြီးနှစ်ရက်အလိုမှာမြန်မာပြည်အပေါ်ပိတ်ဆို့မှုအချို့ကိုဖြေလျှော့ပေးခဲ့ပါတယ်။အဲလိုဖြေလျှော့မှုတွေပြုလုပ်ခဲ့ပေမဲ့လည်းမြန်မာနိုင်ငံရဲ့တွင်းထွက်တရံဇာတ်ပစ္စည်းများတင်ပို့မှုနဲ့ပတ်သက်လို့ဆက်လက်ပိတ်ပင်ထားဆဲပဲဖြစ်ပါတယ်။ကျွန်တော်အောင်ကျော်စောပါ။